ပြောမစုံလေဘယ်တော့ပြောရလဲကွာတောက်ပြုစုပြောထောင်ပေးခဲ့အတွက်ကျေးဇူးတော်များလက်ဆောင်နဲ့ဘယ်တော့ပြစီဒါနဲ့ဘယ်နဲ့ဘလုံးကကြောက်ပါလဲကွာဘာကြောက်ချင်တာကတော့စရာတင်းမိပါရဲ့အိမ်မက်ကိုပြန်လဲရှင်းတန်းစေလိုက်ပါ Anshua ကို ညာပိုင်းမိထုံးမယ်ရှူတယ်မရှိရဲ့ကွာလာကတော့လူရှိရင်လည်းကတော့ခံလိုက်အောင်မယ်ကိုကတော့မရှိရင်သွားကတော့လိုက်ပါဒါကျွန်တော်ရွေးရလေ ကျွန်တော်ရဲ့ဗုဒ္ဓဘာသာတွေရဲ့နေထူးနည်းမြဲပြတင်းကျဆိုတော့ကျွန်တော်နိုင်ငံရဲ့နေထူးနည်းမြဲပဲညာပိုင်းမိထွန်းရတာလူငယ်တိုင်းခံစားမှာပါဘယ်လောက်ဒီပြောစရာကောင်းလဲမိဘုံလေးကိုယ်တိုင်လုပ်ပြီးမိထွန်းရတာလေပြောစရာကောင်းတယ်လေအဲ့ငွေသက်လေးတွေဟိုဒီတဲ့ပို့ပြီးတော့ကြီးထွားအောင်ကျွန်တော်တို့နှုတ်ပညာအနေနဲ့ဖြစ်ဖြစ်ဖက်ဖက်ကတက်ပြီးတော့ပြန်ပြီးဖန်တီးကျင်တယ်လို့ပြောက
ဆိုင်တဲ့အချိန်မှာကျွန်တော်တို့ရဲ့ဟိုအခါလေးဟိုဝမ်းနေစရာချင်းအပြောတော့ဖောက်ကြည့်လဲအဲဝမ်းနေစရာပျောက်သွားတယ်။ဘာလို့လဲဆိုတော့လူတယောက်ကတစ်ချိန်မှာတစ်ခါပဲခံစားလို့ရတယ်။တစ်ခုပဲခံစားလို့ရတယ်ဆိုတော့အဲအဲ့ဒါလေတစ်ခါလေးပျော်စရာကောင်းတယ်လို့တစ်ခါကြောက်လဲလန့်စရာကောင်းတယ်။ဥမာအဲညီမကောင်းဖြစ်တဲ့လူတွေအချိန်မှာဆိုရင်ဒါမလုပ်တဲ့ဘူး။တက်ကြီးတဲ့လူတွေညာပါဆိုမလုပ်တဲ့ဘူး။ဒါကျွန်တော်တို့ညာရှိသလိုကိုအန်တင်တဲ့ကိုလောက်ရမှာပဲ။ဗန်ဒီရဲ့လောက်ရမှာပဲ။အစည်းအဝေးရှိရင်ပဲရအောင်ဆိုလူလောကမှာအကျုံးဝင်ပါလား။ဟုတ်ကဲ့ပါ။ဆောင်းအမြင်နဲ့ချစ်တဲ့ပြည်သက်တွေကစကားလည်းဆောင်းတယ်ကျွန်တော်ချစ်တာပါ